မင်္ဂလာပါခင်ဗျာအာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ကွန်ပျူတာမှာပေါ့ခင်ဗျာမြန်မာကီးဘုတ်ကိုပေါ့ခင်ဗျာဘယ်လိုဟို install လုပ်ရမလဲဘယ်လိုအသုံးပြုရမလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ပြန်လည်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအာအခုကျွန်တော်နမူနာလုပ်ပြမှာတော့ Windows 11နဲ့ဖြစ်တယ်ပေါ့ခင်ဗျာအာအခုနောက်ပိုင်းလာတဲ့ကျွန်တော်တို့ကွန်ပျူတာတွေကအရင်နှောင်းရလို့မဟုတ်ဘူးပေါ့ခင်ဗျာအရင်နှောင်းက Windows 10မှာဆိုရင်ကျွန်တော်တို့မြန်မာစာကီးဘုတ်အသုံးပြုဖို့ဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့မြန်မာဖောက်ကိုပေါ့ခင်ဗျာ browser နဲ့ပြီးတော့ download လုပ်ပြီးတော့ off ထည့်ရတယ်ပေါ့ခင်ဗျာကီးဘုတ်ကိုအသုံးပြုမှာဆိုရင်လည်း browser နဲ့ပြီးတော့ install တင်ပြီးမှအသုံးပြုလို့ရပါတယ်ခင်ဗျာအခုနောက်ပိုင်းလာတဲ့ကျွန်တော်တို့ Windows 10တို့ Windows 11တို့ကအဲ့လိုမဟုတ်တော့ဘူးပေါ့ခင်ဗျာကျွန်တော်မြန်မာစာကို auto ပါလာပြီးသားဖြစ်ပါတယ်ခင်ဗျာအာကျွန်တော်မြန်မာစာ keyboard ကိုပေါ့ခင်ဗျာ setting နဲ့ကနေထည့်လိုက်လို့ရပါတယ်ခင်ဗျာဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်တို့ဟိုဒီမှာပေါ့ခင်ဗျာအဲ့ keyboard ကနေပြီးတော့window key လေးကိုတစ်ချက်နှိပ်လိုက်ရင်လည်းရပါပေါ့ခင်ဗျာအာဒါမှမဟုတ်ကျွန်တော်တို့ဒီမှာ mouse နဲ့ပေါ့ခင်ဗျာအဲ mouse နဲ့ကျွန်တော်တို့ host step bar မှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာ window icon လေးကိုနှိပ်လိုက်ရင်လည်းရတယ်ပေါ့ခင်ဗျာအဲဆိုရင်တော့ကျွန်တော်တို့ဒီမှာအခုလိုလေးပေါ်လာမယ်ပေါ်လာရင်တော့ကျွန်တော်တို့ setting နဲ့ကိုတစ်ချက်ဝင်လိုက်ပါမယ်ခင်ဗျာကျွန်တော်တို့ setting ကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ်ခင်ဗျာဝင်ပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ time and language ဆိုတဲ့လေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါမယ်ခင်ဗျာအဲ့ဒီမှာမှကျွန်တော်တို့ဒီမှာပေါ့ခင်ဗျာ language and region ဆိုတာလေးပေါ့ခင်ဗျာ language and region လေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါမယ်ခင်ဗျာအဲ့ဒီမှာမှကျွန်တော်တို့ဒီမှာပေါ့ခင်ဗျာ address language ကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ရမှာပေါ့ခင်ဗျာကျွန်တော်တို့ address language ဆိုတာလေးတစ်ချက်နှပ်ပြီးတော့နှိပ်လိုက်ပါမယ်နှိပ်ပြီးတော့အခုတို့ကျွန်တော်တို့စာပါလေးပေါ်လာပြီပေါ့ခင်ဗျာပေါ်လာပြီဆိုရင်ကျွန်တော်တို့ keyboard ကိုအသုံးပြုပြီးတော့ကျွန်တော်တို့မြန်မာစိုးပြတစ်ချက်ရိုက်ရှာလိုက်ရင်လည်းရတယ်ပေါ့ခင်ဗျာအဲ့ဆိုရင်တော့ကျွန်တော်တို့ရဲ့မြန်မာစာ keyboard ပေါ်လာမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကနေပြောဒီမှာ keyboard ကနေပြောကျွန်တော်မြန်မာလို့တစ်ချက်ရိုက်လိုက်ပါခင်ဗျာဒီမှာ MOI လို့ရိုက်လိုက်တာနဲ့ကျွန်တော်မြန်မာစာပေါ်လာပြီပေါ့ခင်ဗျာပေါ်လာရင်ကျွန်တော်အဲ့မြန်မာစာလေးကိုတစ်ချက်ရွှေ့ပြီးတော့ကျွန်တော် net ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးတော့ install ကိုတစ်ချက်နှိပ်လိုက်ပါပေါ့ခင်ဗျာအဲဒါဆိုရင်တော့ရပါပြီခင်ဗျာဒါဆိုရင်တော့ကျွန်တော်မြန်မာစာထည့်လိုက်ပြီပေါ့ခင်ဗျာခဏလေးစောင့်လိုက်ရင်ကျွန်တော်မြန်မာစာ keyboard ဝင်သွားပြီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အိုမြန်မာနဲ့အင်္ဂလိပ်ကိုပေါ့ခင်ဗျာ keyboard ရွေးတဲ့အခါမှာဘယ်လိုဆွတ်လို့ရမလဲဘယ်လိုပြောင်းရမလဲဆိုတော့ကျွန်တော်တို့ဟိုကျွန်တော်တို့ keyboard ကနေပြီးတော့ပေါ့ခင်ဗျာကျွန်တော်နမူထပ်ပြမယ်ပေါ့ခင်ဗျာအဲ keyboard ကနေပြီးတော့အဲ့လိုဟို window နဲ့အဲကျွန်တော် space bar ကိုနှိပ်လိုက်ရင်ကျွန်တော်တို့ဟို switch လုပ်ပြီးသားဖြစ်သွားမှာပေါ့ခင်ဗျာကျွန်တော်မြန်မာနဲ့အင်္ဂလိပ်ကိုရွေးပြီးသားဖြစ်သွားအောင်မှာခင်ဗျာ and အဲ့လိုပေါ့ခင်ဗျာအဲဒါဆိုရင်တော့ကျွန်တော်မြန်မာသားရောက်သွားပြီပေါ့ခင်ဗျာအခုကကျွန်တော် window သူလဲဒီမှာပြထားရပေါ့ခင်ဗျာ press a window key plus space bar ပေါ့ခင်ဗျာကျွန်တော် window key နဲ့ space bar ကိုပေါင်းနှိပ်လိုက်တာနဲ့ကျွန်တော်ဟို keyboard change ပြီးသားဖြစ်ပေါ်ရင်ပေါ့ခင်ဗျာအင်္ဂလိပ်နဲ့မြန်မာမိမိရဲ့ keyboard ဘယ်နှစ်ခုသုံးလဲပေါ့ခင်ဗျာသုံးတလောက်ကိုသူပြောင်းပေးသွားမှာဖြစ်ပါလေခင်ဗျာအခုကတော့ကျွန်တော်တို့ဟိုကွန်ပျူတာမှာပေါ့ခင်ဗျာကွန်ပျူတာမှာကျွန်တော်တို့ဟိုမြန်မာစာ keyboard ထည့်ခြင်းဘယ်လိုထည့်ရမလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ပြန်လည်မျှဝေပေးခြင်းဖြစ်ပါလေခင်ဗျာ